အားလုံးမင်္ဂလာပါကျွန်တော်တို့ကစီတူပိုင်းပါအကြပါကော်လက်ရှင်သင်ခန်းစာတွေကကျွန်တော်မက်အင်တာဖေ့စ်အကြောင်းသင်ပေးမယ်ပေါ့နော်အဲ့တော့မက်အင်တာဖေ့စ်နဲ့မက်အင်တာဖေ့စ်ကိုအင်ပလီမန့်လုပ်ထားတဲ့ကလပ်စ်တွေအကြောင်းသင်ပေးမယ်အဲ့တော့ကျွန်တော်မက်ကဘာနဲ့မတူလဲဆိုတော့ list to ဒီကော်လက်ရှင်နေနဲ့မတူဘဲနဲ့เนาะကော်လက်ရှင်အင်တာဖေ့စ်အောက်မှာရှိရဲ့ list to map to sorry list to set ရဲ့ queue ရဲ့အကုန်လုံးကော်လက်ရှင်အင်တာဖေ့စ်အောက်မှာရှိရဲ့ map ကကြတော့ဒီတန်းကွဲထွက်နေတဲ့ map interface ဒီကော်လက်ရှင်နေနဲ့မတူဘဲနဲ့เนาะကော်လက်ရှင်အင်တာဖေ့စ်အောက်မှာရှိရဲ့ list to map to sorry list to set to queue နဲ့မတူဘဲနဲ့ list ရဲ့ set ရဲ့ queue ရဲ့အကုန်လုံးကော်လက်ရှင်အင်တာဖေ့စ်အောက်မှာရှိရဲ့ map ကကြတော့ဒီတန်းကွဲထွက်နေတဲ့ collection နေနဲ့မတူဘဲနဲ့ collection interface အောက်မှာရှိရဲ့ list to map to sorry list to set to queue နဲ့မတူဘဲနဲ့ list ရဲ့ set ရဲ့ queue ရဲ့အကုန်လုံးကော်လက်ရှင်အင်တာဖေ့စ်အောက်မှာရှိရဲ့ map ကကြတော့ဒီတန်းကွ
ြောအောက်ထုတ်မှာထုတ်ပြမှာတော့ key ကိုထုတ်ပြမှာโอเคတဲ့ run မယ်အပေါ်ဆုံးက address ကမန္တလေးထွက်လာတယ်ပြီးရင်ကျွန်တော်တို့မှာမန္တလေးမောင်အကြီးမေးတော့ကိုအဲ့မှာမိတ်ဆွေတို့တခုသတိထားမိလားမသိကျွန်တော်တို့ twin လိုက်တော့ကြတော့ဒီကောင်ကိုကျွန်တော်ခဏ off ထားလိုက်မယ်เนาะခဏပိတ်ထားလိုက်မယ်ကျွန်တော်တို့ twin လိုက်တော့ကြတော့เนาะကျွန်တော်တို့ကမောင်မောင်အကြီးမေးတော့ကိုမန္တလေးတို့ twin လိုက်တာအဲ့ပြန်ထွက်လာတော့ကြမန္တလေးမောင်အကြီးမေးတော့ကိုဆိုပြီးထွက်လာတယ်အဲ့ဒါဘာကြောင့်လဲဆိုတော့ hash map ကြောင့်ဖြစ်တယ် hash map ကကျွန်တော်တို့ထည့်လိုက်တဲ့ order အတိုင်းလည်းမလက်ခံဘူးပြီး natural order လို့ခေါ်တဲ့ ABCD စင်နဲ့နော် alphabetic အတိုင်းလည်းမလိုက်နိုင်ဘူးလေသူ hash တွေပဲထဲမှာရှိရဲ့အဲဟိုကကုတ်တွေကိုသူကမလုပ်တာလဲဆိုရင်ပြန်စီတာဖြစ်တဲ့အတွက်ကျွန်တော်တို့ထည့်ပြလိုက်တဲ့အတိုင်းလိုက်နိုင်မှာမဟုတ်ဘူးကျွန်တော်တို့ထည့်ပြလိုက်တဲ့အတိုင်းထုတ်ပြမှာမဟုတ်ဘူးထည့်ဖို့ရောက်မှာမဟုတ်ဘူးအဲ့အဲ့ဒါကို sorting လုပ်တဲ့ပုံစံကိုတော့ကျွန်တော်ခဏနေကြာကျွန်တော်ဆက်ပြပေးမယ် okay နော်ကျန်တာဆိုလူပင်ပတ်တဲ့ပုံစံမျိုးစိရောရသွားပြီကျွန်တော်တို့ map 1.keyset လို့ခေါ်လိုက်တာ ਨੇ ပါရမှာတော့ set interface နဲ့ key တွေကို set interface နဲ့စုထားတာရမယ်အဲ့ဒီ set interface ကြီးကိုကျွန်တော်တို့လူပင်ပြန်ပတ်လိုက်တယ်ဘာလဲတော့ string key ဆိုပြီးတော့လူပင်ပြန်ပတ်လိုက်တဲ့သဘောပဲ okay ရသွားပြီအဲ့ဒါရသွားပြီဆိုမျိုးစိရောကျွန်တော်ကဒီကောင်လေးကိုခဏလေး copy ပြန်ကူးလိုက်မယ် control c နဲ့ copy ကူးမယ်ပြီးကျွန်တော်ဒီမှာ map တစ်ခုထပ်ပြီးတော့ဒီဆောင်မယ်ဒီကောင်အပေါ်ဟာကိုကျွန်တော်အကုန်လုံး comment မှန်ထားလိုက်တော့အဲ့ကျွန်တော်ရဲ့ဒီ code တွေကိုကျွန်တော်နောက်ပိုင်းကြာရင်မိတ်ဆွေတို့ကိုကျွန်တော် GitHub မှာတင်ပေးမယ်။ဒူတော့တယ်ကျွန်တော်မတင်ပြသေးလို့နော်။အကုန်လုံးမပြီးသေးလို့အကုန်လုံးပြီးရင်တော့ကျွန်တော် code လေးတွေကိုနည်းနည်းပွားတက်တက်ရရဖြစ်အောင်ပြန်စီပြီးရကျွန်တော် GitHub မှာပြန်တင်ပေးမယ်။အဲ့ကြံတဲ့လူတွေလည်းကြည့်လို့ရအောင်လို့ပေါ့နော်။ code တွေနမူနာကိုကြည့်လို့ရအောင်နော်။အဲ့ like ရေလို့တခုခုဖြစ်တယ်ဆိုရင်လည်းပြဿနာဖြစ်တယ်ဆိုရင်အဘာကြောင့်ဖြစ်လဲဆိုရင်ကျွန်တော်ရဲ့ code တွေကို like ပြီးကြည့်လို့ရအောင်နော်။ Okay ရပြီ။အဲ့ဒါဆိုရင်ကျွန်တော်ကအခုနောက်ထပ်နော် map ကိုကြာဒီကောင်ကိုအန်ထားလိုက်ပါ map 1ပဲထားလိုက်မယ်။အဲဒီကောင်ကတော့ဒီနေရာမှာကျကျွန်တော် code တွင်းတဲ့ခါကျရင်ကျွန်တော်အရှိရာ key ကိုတဲ့ integer data type တွင်းမယ်လို့ပြောလိုက်မယ်။ Okay နော်။ integer data type တွင်းမယ်လို့ပြောလိုက်တာနဲ့ဒီမှာကြီးကျွန်တော်အမှားပြသွားပြီ။နော်အဲ့တော့ကျွန်တော်တို့ကဘယ်လိုတွင်းရမှာလဲဆိုရင် map map 1.pud port port ကို integer data type ဆိုတော့ကျွန်တော်ထားလိုက်ပါတော့3လို့ထားလိုက်မယ်။အဲသူ့ရဲ့အနောက်ကတန်ဖိုးတစ်ခုခုထားလိုက်မယ်ပေါ့နော်။အနောက်ကတန်ဖိုးကိုကျွန်တော်ကဟိုအရေပေါ့တတိယရဲ့နာမည်ပေးလိုက်မယ်ပေါ့နော် BA NANA banana လို့ပေးလိုက်မယ်အဲ MBN map1.pud port နောက်တစ်ခုကကြတော့7လို့ထားမယ်အဲ7ရဲ့တန်ဖိုးကကြတော့ orange လို့ပေးလိုက်မယ် ORANG orange MBN map1.pud port MBN 2ရဲ့တန်ဖိုး2ရဲ့တန်ဖိုးကကြတော့ကျွန်တော်က2ရဲ့တန်ဖိုးကကြတော့GRAB grape map1.port နောက်ကကြတော့1 1ကိုကြတော့ကျွန်တော် apple လို့ပြလိုက်မယ် apple လေးဒီကောင် banana ညာပြီအဲ့ဒါပြီးပြီဆိုကျွန်တော်ဒါဆိုရင်ဒီမှာ key set ကကြတော့ကျွန်တော် return ပေးတာဘာတွေ return ပြန်ပေးမှာလဲဆိုရင် key set ကကြတော့ကျွန်တော်တို့က integer တန်ဖိုးတွေ return ပြန်ပေးမှာဖြစ်တော့ကျွန်တော် key တွေက integer ဖြစ်တော့ int g ရ integer လို့ရေးလိုက်မယ်ရပြီ map1.get ရစေမယ်မြင်ကျွန်တော်ပြန်ရကြည့်ကြည့်လိုက်မယ်ဒါမှာ app ရဲ့ grab ရဲ့အဲပြီးရင်banana ရဲ့ပြီးရင် orange ရဲ့ဆိုပြီးတော့ရလာဟုတ်ပြီနော်အဲ့တော့ကြာကျွန်တော်တို့ကဒီမှာ key ကိုကျွန်တော်တို့ကနော် string ပဲထားရမယ် integer ပဲထားရမယ်လို့မဟုတ်ဘူးကြိုက်တဲ့ data type ထားလို့ရတယ်အဲ့ data type ထည့်ပြလိုက်တာ ਨੇ ကျွန်တော်တို့ကသူ့ရဲ့ value တန်ဖိုးဖြစ်တဲ့ဒီနောက်ကတန်ဖိုးရလာမှာဖြစ်တယ် okay အဲ့ဒါပြီးပြီဆိုကျွန်တော်တို့ကအခုကျွန်တော်ထပ်ပြပေးမယ်ဟာဒီ map ကို implement လုပ်ထားတဲ့ class သုံးခုရှိရဲ့အဲ့ class က hash map ရဲ့ tree map ရဲ့ link hash map ရဲ့သုံးခုရှိရဲ့နော်အဲ့ဒါကိုကျွန်တော်တို့ order လုပ်တဲ့ပုံစံကိုကျွန်တော်ပြပေးမယ်အဲ့တော့ဒီ map ကိုကျွန်တော်ကသုံးခုအဲဒီမှာတိစောက်လိုက်မယ် map 1 map 2 map 3ဆိုပြီးနော်အဲ့ဒီကောင်ကကျတော့ဒုတိယဟာကိုကျတော့ RINKED link hash map link hash map ကိုသုံးမယ်အဲနောက်ဆုံးဟာကိုကျတော့ကျွန်တော်က tree map ကိုသုံးဟုတ်ပြီအဲ့ဒါပြီးပြီကျွန်တော်ဒီအောက်မှာ method တစ်ခုကျွန်တော်သွားပြီးတိစောက်မယ် PUB LRC public SDA TRG static view on void TSD just MAP map ဆိုပြီးတော့ test map ဆိုပြီးတော့ဒီကောင်ကသူက map ကိုတောင်းမယ်အရှိရပါတော့ INDEGER integer အနောက်ကကြတော့ STRING string ဟုတ်ပြီနော် map interface ကိုတောင်းမယ်ပြီးရင်ကျွန်တော် map လို့ပဲနာမည်ပေးလိုက်မယ်ပြီးပြီဆိုရင်ဒီကောင်နဲ့ရောက်ပြီဆိုတော့မှကျွန်တော်တို့ကဒီမှာdata တွေထည့်တဲ့ဟာကိုကျွန်တော်တို့က control h နဲ့ copy လုပ်ပြီးတော့ detail ကိုသွားထည့်လိုက်မယ်။အဲဒီကောင်လေးအကုန်လုံးကိုကျွန်တော် map လို့ပဲပြလိုက်တော့မယ် map ။ဒီကောင်လည်း
map ဒီကောင်းနဲ့ map control h နဲ့ကန်လို့မယ်ပြန်လုပ်ပြန်ပြန်ပြန်ကဲညာဒီမှာ hash map ရဲ့ link hash map ရဲ့ tree map เนาะเซฟมั้ยအဲ့ဒါမှာကျွန်တော်တို့ကီးကိုဒီအရှိမှာ key y key ဆိုပြီးတော့ plus ဆိုပြီးတော့ဒီအဲလဲကောင်းမှာ semicolon column လေးထားမယ်ပြီးရင်ဒီနောက်မှာ value ထည့်မယ်โอเคเซฟมั้ยကျွန်တော်တို့ test map test map ကိုကျွန်တော်ပထမဦးဆုံး map 1 ကိုကျွန်တော်ထည့်ပေးလိုက်မယ်เซฟမယ်ပြီးကျွန်တော်ပြန် run ကြည့်ကြည့်မယ် အမှန်မှာ 1 2 3 7 ဆိုပြီးတော့ကျွန်တော်တို့ကအစင်တိုင်းပေါ်တယ်လို့ထင်ရတယ်เนาะဒီခေတ်မှာကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ကဟိုဟာကိုတစ်ချက်ကြည့်ကြည့်မယ်အရှိကကျွန်တော်တို့ရဲ့နံပါတ်တွေကိုမတူအောင်ထားကြည့်ကြည့်မယ်စိတ်မယ်ရန်ကြည့်ကြည့်မယ် အော်ဒီမှာငယ်စင်ကြီးလိုက်လည်းမဟုတ်ဘူးကြီးစင်ငယ်လိုက်လည်းမဟုတ်တော့ဘယ်နဲ့ဒီမှာကြီးကြီးလိုက်နော်6 ခုနဲ့ဆက်တည်တယ်8 ခုနဲ့ဆက်8 80 ခုနဲ့230တို့140တယ်နော်သူစင်တဲ့ပုံစံဘယ်လိုလုံးဆိုကျွန်တော်တို့ထည့်ပေးလိုက်တဲ့ order line စင်တာလားဆိုကျွန်တော်တို့ထည့်ပေးလိုက်တဲ့ order line နဲ့စင်တာမဟုတ်ဘူးနော်ပြီးရင် natural order လို့ခေါ်တဲ့နော်ငယ်စင်ကြီးလိုက်ပုံစံစင်တာလားဆိုတော့လည်းမဟုတ်ဖ ೇನೆ သူကလည်းသူ link hash map ဖြစ်တယ် link hash map ကဘာလဲဆိုရင်ကျွန်တော်တို့ထည့်ပေးလိုက်တဲ့เนาะအစီအစဉ်ပေါ့ဒီမှာ233 680 86 82 121အဲ့ဒီအစီအစဉ်တိုင်းကိုသူကအဲတသွေးမသိမ်းလိုက်နာပြီးတော့တင်ထားပေးတယ်နောက်တစ်ခုကကြတော့ map 3 map 3 ကကြတော့ကျွန်တော်တို့ထည့်ပေးလိုက်တဲ့ order တိုင်းတော့သူကမမှတ်ဖ ೇನೆ ဘာပြန်လုပ်လဲဆို sorting ပြန်လုပ်တယ်ဘယ်လို sorting ပြန်လုပ်လဲဆို natural order တိုင်း sorting ပြန်လုပ်တယ်အဲ့တော့ natural order ကကြတော့ကျွန်တော်တို့ integer မှာ natural order ငယ်ရားနေကြီးရပါတော့ 1 2 3 ရနေသွားတာဆိုတော့ 128 ကငယ်ဆုံးဆိုတော့အရင်ဆုံးပြရတယ်ပြီးရင် 233 682 880ခုဆိုပြီးပြတယ်။ဟုတ်ကဲ့နော်အဲ့ဒါကျွန်တော်ဘာလို့သုံးခုရှင်ပြလိုက်တာလဲဆို hash map ရယ် link hash map ရယ် tree map ရယ်ကိုရှင်ပြလိုက်တာ။ဟုတ်ကဲ့ရပြီကျွန်တော် map သင်ခန်းစာကျွန်တော်ဒီလောက်ပဲသင်မယ်အဲ့တော့ map မှာကျွန်တော်တို့အဓိကက list နဲ့ကွာရတာဘာလဲဆိုရင် list တို့ကျွန်တော်တို့ set တို့ပြီးရခါကျရင် key တို့နဲ့အဓိကကွာရတာကျတော့ map ကကျတော့ key နဲ့ value နဲ့အတွဲလိုက် ထည့်ပေးရတယ်ပြန်ထုတ်လဲဆိုရင်လည်း key နဲ့ key ကိုထုတ်လိုက်တာနဲ့ value ပြန်ရမှာဖြစ်တယ်။ Okay ဒီသင်ခန်းစာတော့ပဲအားလုံးနားလည်မယ်လို့တော့ကျွန်တော်ထင်တယ်။